လူဘဝရဲ့တန်ဖိုးဆိုတာတရားတိမှတန်ဖိုးရှိတယ်။ဟာတယ်ပြန်ပြောပါဦးတရားတိမှတန်ဖိုးရှိလို့ခေါင်းစီလို့မှတ်ထားပါတယ်လေเออเตียะကိုမသိရင်တန်ဖို့မရှိဘူးเนาะမှန်ပါဗျာမြည်ဒီပုဂ္ဂိုလ်မျိုးလောကကြီးမှာခြံသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေဘုံကြီးပဲပေါ့မိလနာတထေကြီးတန်ကြွယ်တထေကြီးတွေအဲ့ဒါတော့ဘယ်တော့ပဲပစ္စည်းဥစ္စာတွေကြွယ်ဝချမ်းသာပဲညာတော့တာတို့တရားသိသလားမသိပါဘူးဗျာတို့ဘဝဟာတန်ဖို့မရှိဘူးဘာမသိလို့ကုန်ရတဲ့လေးနှစ်လောက်ကဘုရင်တို့အမေရိကန်နေစဉ်သရုတ်ထမြောက်မေလနာတထေးတယောက်စီးပွားရေးတွေကြားပြီးစိတ်ဓာတ်တွေကြားပြီးကိုကိုကိုတနက်နက်ပြစ်တတ်ပြီးတည်သွားရှာနော်တထေး14ယောက်မြောက်ပုဂ္ဂိုလ်ပေါ့ကိုကိုတတ်တည်တယ်လောကဓာတ်ကိုမခံနိုင်ဘူးနော်လူတွေကမြင်လို့ရှိရင်သူ့ကိုဘယ်လိုမြင်လဲတထေးကြီးပဲမင်းနေတဲ့တထေးကြီးပဲလို့မြင်တယ်လုပ်ငန်းတွေများများဟိုလုပ်ငန်းအဆင်ပြေဒီလုပ်ငန်းတွေအစိတ်တက်တွေကြအမှန်ဘယ်တော့ပဲပစ္စည်းတွေဆိုးရုပ်ပဲညာတော့စာဝတ်တော့အကုန်ပြည့်စုံနေရှိသေးတယ်မဟုတ်လားဒါပေမဲ့လောဘကကာမတတ်နိုင်ဘူးနှခမ်းမတတ်နိုင်ဘူးမရနိုင်ဘူးရလေလိုလေနော်အော်ဒီလိုချမ်းသာလိုက်တာချမ်းသာလိုက်တာကြီးသုံးမကုန်ဖြုံးမကုန်ချမ်းသာတယ်တော်ရော့ပေါ်တော်တလားရက်တလားမရက်နာဘူးနော်ဘာဖြစ်ရှင်သေးတယ်ချမ်းသာပြီးရင်ချမ်းသာခြင်းတောင်ဖရာကဒီပကောတော်တဏ္ဍာတော်တဏ္ဍာတိတော်အိုဟာဖြည့်လို့မပြည့်ဘူးတဲ့ဟုတ်ကဲ့လားမှန်ပါပါတဏှာအိုးသည်ဖြည့်လို့ပြည့်ပါမပြည့်ဘူးတဲ့ဖြည့်လေလက်နေလေပဲတဲ့မှန်ပါပါဟုတ်ကဲ့လားမှန်ပါပါဖြည့်လေပါဖြည့်လေအမြဲတမ်းလူရှင်နေသေးတာပဲမှန်ပါပါတော်ပြီလို့မရှိဘူးမှန်ပါပါယောဂကြီးမှာနော်ချမ်းသာတဲ့ပုဂ္ဂိုလ်တွေကိုမေးကြည့်ရင်တော့အလောက်ချမ်းသာတော်ရောပေါ့နော်မလောက်ကြနဲ့တော့ညမေးကြည့်ပါလားဘာဖြစ်ချင်ဦးမယ်ဘုရားဒီပါဘုငါမလှုပ်เสียရအများကြံသေးတယ်ငါချမ်းရအောင်မယ်ဖွေးရအောင်မယ်ဟုတ်လားတိုက်တလုံးရှိငါလုံးလုံးရှိဖို့အတွက်ငါလုံးရှိဆယ်လုံးရှိဖို့အတွက်နော်တနေ့ကဘုရင်မနီးဆက်တဲ့ဒကမာကြီးတယောက်ရောက်လာအဲဒကမာကြီးဗာကိစ္စလဲဆိုရှင်ဖေဟာတပည့်တော်ကုသိုလ်လေးနည်းနည်းပြုကျင်လို့ပါဗျာဘုရားဘယ်လိုဘယ်လောက်ပြုခြင်းလဲပါတီပါလို့ခြင်းလဲကျင်ဘုရားတာနာပြုတဲ့အလုံးမှာပါတီများလူစရာတန်းစရာရှိလဲတပည့်တော်ပြောပေးပါဘုရားအဲ့တော့ဘုရားတော့ကျိုးကြောင်းနဲ့ပြောပြလိုက်တာပေါ့ရှင်ဘုရားအဲ့ဒီတဲ့အင်းသာသနာ့တွေအတွက်ပရိယတ်တိသာသနာတော်ကြီးအတွက်စီမံနေတဲ့အကြောင်းပြောပြတော့ဟိဆောင်တဲ့ဒီနေရာတော့ကိုမထင်လဲလို့ဟုတ်ဒီတိတ်ငငယ်မရှိဘူးလားဆိုတော့အေးဆောက်เสียရတော့မရှိတော့ဘူးအဲ့လိုတော့အဲ့ဒါဆိုများလုံးလို့ခင်ဗျာတပည့်တော်မလူနိုင်ဘူးတဲ့ဘာဖြစ်လို့တော့မလူနိုင်ဘူးလို့မများပါသေးတယ်များလည်းများလုံးလို့ပါတဲ့တပည့်တော်မှာဟိုတယ်ဆောက်နေရလို့ခင်ဗျာဘာဆောက်နေရလို့ဟိုမဟုတ်ဘူးလေဒီမှာယူအိမ်ကြီးအများကြီးရှိပြီမဟုတ်လားအဲ13လုံးပဲရှိပါလေတဲ့ဟုတ်လားသာသမီ3ယောက်တည်းမှာ13လုံးဆောက်တာသူအိမ်လေးကလည်းတောင်းစီတန်ဖို့ရှိတာထောင်းနေမဟုတ်ဘူးနော်တောင်းစီတန်ဖို့ရှိတာနောက်တော့ဟိုတယ်ဆောက်လဲအဲ့ဒါသိနေရတော့ရှိတဲ့စာသင်သားတွေစာဖတ်ဖို့အဆောင်လေးတစ်ဆောင်ဘုန်းကြီးအဲ့ဒါလေးတခုတော့ဆန္ဒရှိတယ်ပြောလိုက်တော့အဲ့ဒါလည်းနည်းနည်းများလုံးလို့တဲ့မဆောက်နိုင်ဘူးအဲ့ဒါဆိုတော့တက္ကမကြီးနောက်တော့နေရာမရှိဘူးလို့တကယ်မကြီးနေရာတကယ်မကြီးအတွက်နောက်ထပ်နေရာမရှိဘူးလို့ပြောလိုက်တယ်။ကဲမိဒီယာမဆူပေါ့စေတနာကိုပြောတာပါ။ဒါတယ်လေ
စေတနာပါပဲပစ္စည်းဥစ္စာတွေဘယ်တော့မှချမ်းသာချမ်းသာစေတနာမရှိရင်ကံမွဲတော့တာပဲဟုတ်လားစေနာမွဲရင်ကံမွဲတော့တာပေါ့စေတနာကောင်းမှကံကောင်းတယ်လေအတိတ်ကံတော့ကောင်းပါရဲ့စေတနာကမပြတ်သားရင်ဘဝအတွက်အကျိုးပေးနေလိမ့်မယ်ဟုတ်တယ်လားဒါကြောင့်မြည်သည့်ပုဂ္ဂိုလ်မဆိုယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်တရားဓမ္မတို့ရဲ့ဘာကောင်းရမလဲစေတနာကောင်းရမယ်စေတနာကောင်းရင်ဘာကောင်းလဲစေတနာညစ်ရင်စေတနာဆိုးရင်စေတနာအောက်တန်းကျရင်ကံအကျိုးပေးအောင်တန်းကြတယ်ယဟန္တာဖြစ်သည့်ဘဝတိုင်အောင်ပေါ့ဟုတ်လားစေတနာအထက်တန်းကြလေလေအကျိုးပေးထက်တန်းကြလေလေပဲစေနာထက်တန်းလေလေအကျိုးပေးထက်တန်းလေလေပဲဘယ်ရှင်ကြည့်လဲမေးရင်ယဟန္တာဖြစ်တဲ့အရှင်ကြည့်ပေါ့ဗျာခန္ဓာဝါရှတဲ့အရှင်ကြည့်ကြည့်ပါလားဘုရင်တို့အရှင်မကတ္တဗာအလောင်းတို့နော်အေးပိပလိနဲ့မေပတ္တာသူတို့ဇနီးမောင်နှံကြီးမင်္ဂလာဆောင်တဲ့နေ့မှာငွေသားကြီးပဲတစ်ဖက်ကဂတိ6ဂတိပါတယ်ဂတိ60ပါတယ်တစ်ဖက်တစ်ဖက်ကလယ်တွေကရေတွက်လို့မကုန်ဘူးစင်ချွေကိုယရနာတွေကရေတွက်လို့မကုန်ပုံနဲ့ကြီးနဲ့အများကြီးပါလာတယ်နော်ဘာမှတတိပုဂ္ဂလအလုတ်ပဲဘာမှလုတ်เสียမလို့ပဲနဲ့အတိတ်ကံကချက်ရှင်းပါဖြစ်ထားတယ်အကျိုးပေးထားလိုက်တာလူရင်နဲ့လူလုတ်ရှင်နဲ့လုတ်ဒါမဲ့ဒီပစ္စည်းဥစ္စာတွေကိုသူတို့ငဲ့ွက်သလားလို့မေးတော့တနေ့လေးမှာနှစ်ဖက်သောမိဘတွေကွယ်လွန်သွားတဲ့အခါမှာတယောက်ခေါင်းတယောက်ရေးပြီးဇနီးမောင်နှံဟာတက်ကောက်ဆိုးရောင်သင်္ကန်းညိုရောင်လေးဝုတ်ပြီးတော့တောထွက်ဘုရားရှင်ရှိတော်မူတဲ့နေရာကိုရောက်လာတော့ပိပရိလူလင်ကအရှင်မကတ္တပဖြစ်လာတယ်ဗတ္တကာမိလာနေလေကမေဗတ္တကဗတ္တကာမိလာနေယဟန္တာမှာဖြစ်ခဲ့တယ်နော်ပိပရိလူလင်ကအရှင်မကတ္တပဆိုတဲ့ဧတတေယဒုရင်ယဧတတေယတဲ့အရှင်မြတ်ဖြစ်လာခဲ့တယ်ပစ္စည်းတွေကိုသူ့ရဲ့ငယ်ကြွန်တွေအောင်အိုင်နေအိမ်မှာအလုသမားတွေတောင်မသိလိုက်ပဲအကုန်ချုံတခင်စာရည်ရေးထားပြီးတော့ထွက်လာကြတယ်ဘာမှနှံ့မျောခြင်းမရှိဘူးတွန့်တူခြင်းမရှိဘူးเนาะအိမ်မှာစာရေးထားခဲ့တဲ့မင်းတို့အလုံးအသီးသီးမန်နေဂျာကအစသတိပြင်းတို့အကုန်လုံးလှူစားကင်စားကြရလာတော့အတုံညွန်လေးတွေကိုသာသနာတော်သို့လှူတို့သာသနာတွေကိုသွားပြီသူတို့နှစ်ယောက်တိုက်ခုနှစ်ဆင့်တိုက်ပေါ်တဲ့ကဆင်းလာတာဘယ်သူမှမသိနိုင်ဘူးဘယ်သိမလဲတက်ခေါက်ဆိုးရောင်လေးဝတ်ပြီးတော့ဆင်းသွားကြတာကိုကိုယ့်ရဲ့ငယ်ကြော်တွေကလည်းဩအလှခံပုဂ္ဂိုလ်တွေလာပြီးတော့အရှင်သခင်မြတ်တို့ထံမှာလာပြီးအလှခံသွားတဲ့ထင်ပါရဲ့လို့ဒီလိုပဲမြင်ရတယ်တဲ့လောကကြီးကိုဟာဘယ်သူမြည်သည့်ပုဂ္ဂိုလ်ကမှမှားတမ်းစရာမလိုဘူးဟုတ်တယ်လားမိမိကိစ္စပြတ်လိုက်ကြတာမပြောပါနဲ့ကဲသူတို့လေသူတို့ဘဝဟာဒါနောက်ဆုံးဘဝကိုပြောတာเนาะနောက်ဆုံးဘဝမတိုင်ခင်ဘဝတန်ត្រာမှာလဲပဲရရရောရောနှံ့မျောမတွန့်ကျဲစွန့်ပေးကန်းလှူဒန်းနိုင်ခဲ့တယ်သီလနဲ့ပတ်သက်ပြီးအသက်လဲပြီးစောင့်ထိန်နိုင်ခဲ့တယ်တမာတိနဲ့ပတ်သက်ပြီးတော့ရဲရင်သွားအာထုံနိုင်ခဲ့တယ်ဝိပဿနာတရားနဲ့ပတ်သက်ပြီးတော့မရမရှင်းပြင့်ကြံဘဝများအာထုံနိုင်ခဲ့ကြတယ်ဒါသည်ရှိသူတော်ကောင်းကြီးတွေကိုဥပမာပြောပြတာနော်အဲ့တော့ဒီစကလုံးနဲ့ပတ်သက်ပြီးဘုရားကတော့ဘာပြောတယ်လဲဆိုတော့အကုသရောဓမ္မကုသတဓမ္မတာအာရမဏပစ္စည်းနာပစ္စည်းရောဒါနန္တတော်သီလသမားကြီးတို့ဥပဒရာကမ္မကပ္ပါတံပစ္စဝကတိဝိပဿနာဇဗ္ဗေတိနာမရူပအိသရဒုက္ခရောအနတ္တရောပဇာနာတိအဲ့ဒါလိုပဋ္ဌာန်းမှဒီလိုပြထားလိုက်တယ်တူနဲ့တူတွေ့တာလေအကုသို့ဖြစ်ပါတယ်တဲ့တမိသားနဲ့တမိသားစုံစည်းလို့ရှိရင်ဘာဖြစ်တယ်အကုသို့တော့ဖြစ်တာပဲတနည်းနည်းလောဘတွေဒေါသတွေမောတွေဖြစ်နေရတာပါပဲတဲ့သို့တော့အကုသို့ကိုအရင်ခံပြီးတော့ဘာဖြစ်အောင်ကြိုးစားရမယ်တဲ့အေးအကုသို့ဓမ္မကုသရဓမ္မတာကိုအကုသို့ကိုအချိန်ခံထားပြီးတော့ကုသို့ရအောင်လုပ်ရမယ်
တူနဲ့တူကုသိုလ်စိတ်တွေဖြစ်အောင်ကြိုးစားရမယ်တဲ့ကုသိုလ်တတ္တိတွေတိုးပွားအောင်ကြိုးစားရမယ်တဲ့ကုသိုလ်ဟာတတ္တိနော်ကုသိုလ်ဒီပါတဲ့တတ္တိအထယ်ရှိသလားရှိပါဘူးဒီနေ့ဟောအာယုံဆွန်ဖြစ်စီနေဆွန်ဖြစ်တဲ့တဏ္ဍာပိလုငန်းလေးမှာတပည့်တော်တို့ခြေနဲ့သာအထဲမှာထုံထုပ်ပြီးတော့လူတန်းပါတယ်ဖရာအလိုရန်ပစ္စည်းကိုင်းပြီးတန်ခါရှေ့မောက်မှာငါပြီးလူတန်းလိုက်တယ်ဘယ်သူကလူတာလဲကြည့်လိုက်နော်အော်ဒီလူတာအလိုဝတ္ထုကယုတ်တရားအလိုဝတ္ထုကယုတ်တရားပေါ်မှာလူချင်းတန်းကျင်တဲ့စိတ်ကလေးကနန္တရားယောက်ျားမပါဘူးမိန်းမမပါဘူးပုဂ္ဂိုလ်တော်မပါဘူးအထေသရတနာမပါဘူးဘာနဲ့ပါအဲ့ဟုတ်နပါဒီကုသိုလ်ကောင်းမှုသည်တူဟိတော်တို့ဝိဉာဏချင်းသိချင်းကိတော်မဖို့နေပါတော့ပါဘုရားဆိုဖြတ်ဆိုအလူဝတ္ထုအနေရပဲကြံလိုက်သလားဝတ္ထုအနေရပဲကြံလိုက်သလားကိုယ်တဏ္ဍာဘာမှမရှိလိုက်တော့ဘာမှလက်ထက်မှဘာမှရှိလိုက်တော့အလူခံပုဂ္ဂိုလ်ထံရောက်သွားပြီဟုတ်တယ်လားကိုယ်တဏ္ဍာထဲမှာကြံရှိလိုက်တာကတတ္တိလေးကြံလိုက်တယ်ဘာကလေးကြံလိုက်တယ်ဤကုသိုလ်ကောင်းသည်မောမနာမတရားဖြစ်တော်နေမဖို့နေပါတွေ့ပါဘုရားလို့အဲ့ဒီကာယကံမြောက်ဝစီကံမြောက်မနောကံမြောက်အာယုပြုစေခဏလေးမှာကုသိုလ်တတ္တိကအမောဟပြင်းရင်တည်းစေတသိက်နဲ့ပက္ခနဲ့ပက္ခနဲ့ပက္ခနဲ့ကိန်းကြံလိုက်တယ်ဖြတ်ဆိုကိန်းကြံလိုက်ပြီမိသည့်ပုဂ္ဂိုလ်တရားမှာလူရက်လို့မရတော့ဘူးနှလုံးသားထဲမှာတင်စားပြီးတော့ပြောတာနော်နှလုံးသားထဲမှာတည်ကြံလိုက်ပြီလို့တင်စားပြီးတော့ပြောတာတကယ်တကယ်နှလုံးသားမှာလည်းမတည်နိုင်ဘူးဟတ္တယဝတ္ထုယုတ်ကဖြစ်ပြီးပြက်နေတာပဲဟတ္တယဝတ္ထုယုတ်ကိုမေးဖြစ်တဲ့မနောဝိညာဉ်စိတ်ကလည်းဖြစ်ပြီးပြက်နေတာပဲသူကကုသိုလ်သည်ယုတ်မှာလည်းမကြံလိုက်ဘူးနာမှာလည်းမကြံလိုက်ဘူးဟုတ်လားအရှင်ဘုရားနာမကြည်ကြံလိုက်တယ်မောလာဖရာလို့မေးเสียရှိတယ်စိတ်မှာကိန်းတယ်မောလာဖရာလို့မေးเสียရှိတယ်စိတ်ဆိုတဲ့သဘောကလည်းစက္ကန့်နဲ့စက္ကန့်တွေမှာလက်ဖြောက်တတိတွင်းမှာစိတ်ပေါင်းကြတဲ့သိမ့်မကပစ္စည်းပါပါဘုရားဘယ်မှာကြည်တိုင်းမလဲသူ့ပင်ကိုယ်သဘောကလက်ဖြောက်တွေထဲမှာကြတဲ့သိမ့်မကပစ္စည်းသွားချတယ်ဖြစ်ပြီးတော့ပစ္စည်းသွားချတယ်ရုပ်ပေါင်းကကြတဲ့ငါးတောင်ပစ္စည်းသွားချတယ်ဖြစ်ပြီးပစ္စည်းသွားချဟုတ်တယ်လားအာလုံးပျက်စီးသွားချတယ်ရုပ်တည်းစိတ်စေတသိက်ရုပ်တရားသို့တော့ဖြစ်ပြီးပျက်စီးသွားပြီညာတော်လည်းပဲကုသိုလ်အာယုံပေါ်မှာအလူဝတ္ထုပေါ်မှာတင်စားပြီးဖြစ်ခဲ့တဲ့စေတနာလေးဟုတ်တယ်လားဒုက္ခတွေငြိမ်းချင်တဲ့စေတနာလေးလောကတွေငြိမ်းချင်တဲ့စေတနာလေးဟုတ်တယ်လားအလောဘလှူခြင်းတန်းခြင်းတဲ့စိတ်ကအလောဘဤအလှပစ္စည်းကိုအလှခံပုဂ္ဂိုလ်၏စိတ်ချမ်းသာတာဖြင့်ပရိယတ္တိပฏิပိတနာတော်မြတ်ကိုထမ်းဆောင်နိုင်ပါစေချမ်းသာတာတဲ့အာမောဟအဒေါသမေတ္တာအာလောဘနဲ့အဒေါသကိုအရှိခံထားဖြစ်ခဲ့တဲ့ဤကုသိုလ်ကောင်းမှုသည်တပည့်တော်တို့မအိုမနာမတရားဖြစ်သောမဖို့နိဗ္ဗာန်တွေ့ပါဗျာဒီလက်ရှိဒုက္ခသစ္စာမှကျလွတ်လို့သောစိတ်ဖြင့်ဒီဒုက္ခသစ္စာကိုမလိုချင်သောအာယောဖြင့်လူတမ်းပါ၏မလိုချင်သောစိတ်ဖြင့်လူတမ်းပါ၏ဒီဒုက္ခကိုဒီလိုဒုက္ခမျိုးကိုမတွေ့ရပါလို့၏။အိုရတဲ့ဘဝနာရတဲ့ဘဝတင်ရတဲ့ဘဝမှာကျလွတ်ရပါလို့ဖြစ်ပါဗျာ။မဟုတ်ခြင်းမနာခြင်းမသိခြင်းနဲ့ဉာဏ်တတ္တိကလေးဟာပြင်းရင်တည်းစေတသိလို့ခေါ်တယ်။ဉာဏ်အမောဟဟုတ်တယ်နော်အမောဟဆိုတဲ့ပြင်းနေစိတ်စိတ်ဆွန်အားပြီးပြုတ်လို့တိုင်းပြုတ်လို့တိုင်းမှာဘာဖြစ်လိုက်ပြီကိန်းကြံလိုက်တယ်ဘယ်လိုသဘောနဲ့ကိန်းကြံလိုက်တယ်မင်းသတ္တိအားဖြင့်ကိန်းကြံလိုက်တယ်တန်တုံးကြီးတတုံးကိုမိပုတ်ထားတယ်ဒိုင်းဆိုရင်းနဲ့ဖြိုင်းတဲ့ကပထမတော့နီးရဲနေတယ်ရင်းနဲ့ကြိုင်တဲ့မှာဒိုင်းနဲ့နှက်ပြီးတော့ပြန်ထုတ်ထားလိုက်တယ်အနီရဲကြီးတော့ပျောက်သွားပြီနော်သွားထိပါဖြစ်မယ်ပူတယ်ပါကြံလိုက်သေးတယ်တတ္တိကြံတယ်အ
အဲ့ဒီတတိတိမြောင်မြောင်များများပြည့်ဖြူလာတဲ့အတွက်တာကြောင့်တစ်ချိန်ချိန်လေးတွေမှာကိုယ်တို့တတိတိဒါနအပေါ်မှာချင်ရပြီးလာခဲ့တဲ့တတိတိသီလအပေါ်မှာချင်ပြီးတတိတိဝိပဿနာတရားတွေအကျဉ်းချင်းဖန်ဖန်တက်တက်ကျင့်ကြံပွားများအာထုတ်ဆက်ခဏမှဉာဏ်ဖြင့်သုံးသပ်ခြင်းအာထုတ်ကသီလနဲ့အတိဉာဏ်တတိတိတွေပေါင်းစည်းပြီးတတိဆွန်အောင်ကြီးအင်းအားပြည့်ဖြူပြီးတော့မှမရင်မရင်မဲ့မှတ်ဆက်ဖြတ်ဆိုရင်ဓမ္မတတိကဘယ်ကိုကျေစုပြုသွားချာမညာဖုန်ညာမညာဖုန်ညာကိုကျေစုပြုသွားတာဟာကုသတတိကကျေစုပြုသွားတာမှန်ပါဗျာဟုတ်တယ်လားလူတူရောက်ကလာပေးတာမဟုတ်ဘူးရော့ယူလိုက်လို့ပေးလို့မရဘူးဖះကလည်းပေးလို့မရဘူးမှန်ပါဗျာယန္တာတွေကလည်းပေးလို့မရဘူးအနာဂံသကရာဂံသောတာပန်တွေကလည်းပေးလို့မရဘူးကိုကြင့်ရင်မှရတာဘုရားယန္တာပစ္စကအရိယာသူတော်ကောင်းတွေကဟောပေးယုံသာဟောနိုင်တာဟောပေးယုံသာဟောနိုင်တာညွန်ကြားပေးယုံသာပေးနိုင်တယ်ရော့ယူလိုက်လို့ပေးလို့ရသလားမရပါဘူးကိုရဖို့အတွက်ဘာလို့ရမလဲဒါဗုဒ္ဓဘာသာများဟာဒီလိုကံနဲ့အကျိုးပေးကိုနားလည်ထားရမယ်ဘိန်းတဲ့ဗုဒ္ဓဘာသာရဲ့အနှစ်တည်းဒါပဲကိုကျင့်မှကိုရသူတို့ဘာကပေးလို့မရဘူးဟုတ်တယ်လားဘာသာရှားတွေလမ်းကြည့်လိုက်အဲ့ဒီဘာသာတွေမှာသာဝရဘုရားရှင်ကဖန်ဆင်းထားတာတို့ဘုရားရှင်ကအလိုတော်ရဖြစ်တာတို့ဟုတ်တယ်လားဘယ်ဘုရားကဘာကညာသူတို့ဘာကိုဘဝတစ်ခုလုံးအဲ့ဒီကိုအကုန်အပ်ထားတယ်ကိုယ်နဲ့မဆိုင်ဘူးသူကသိလို့ရှိရင်ဘုရားသခင်တန်အကုန်ရောက်မယ်ဆိုတော့လှုပ်ရှင်တာလှုပ်กว่าဆိုတော့လှုပ်ရှင်တာချော်တော့တာပဲဘာတွေလှုပ်တယ်လုရှင်နာရှောင်းတော့တာပဲလုရှင်နေဆိုတာဘာလဲအဲ့ဒါတွေပေါ့အဲ့ဒါဆိုတော့ဘာပဲလဲဟိုရင်းဟွာတွေပေါ့ဟုတ်တယ်လားအေးဘုန်းကြီးတို့ဗုဒ္ဓအဆုံးမှကြာပြန်တော့အဲ့ဒါလိုဟုတ်ရဲ့လားမဟုတ်ပါဘူးဗျာဘာလုံးလို့ကိုလုံးရင်ကောင်းတာလုံးရင်ဆိုးတာလုံးရင်ကိုသာပဒါနာမိမိပြုလို့တင်မြတ်တော့ကံနဲ့အကျိုးပေးသည်ကိုသာပဒါနာဟုတ်ကဲ့လားသူတို့ဘာကမဆိုင်ဘူးလေမိမိတို့ဘုန်းကြီးတို့တရားဓမ္မတွေအတွက်မိဘတွေကကျင့်ပေးလို့ရသလားမရပါဘူးဗျာသာသမီတွေတဲ့မိဘတွေကကျင့်ပေးလို့ရသလားမရပါဘူးဗျာမိဘတွေအတွက်လည်းသာသမီကျင့်ပေးလို့မရဘူးကိုကျင့်မှကိုရမှာကိုမရပါဘူးဗျာအဲကိုကျင့်တရားမမချာဝေးကိုအားထုတ်မှကိုရမလေကိုကိုကောင်းမှကိုကောင်းထွေးထွေးကိုမခွဲကိုပဲရကြမလေကိုကိုမခွဲကိုပဲရကိုလုံးမှကိုရမယ်ကိုစားမှကိုဝတာနော်နေစားရင်ငါဝပါတယ်ကွာဆိုတော့အဲ့ဒါအကုသိုလ်အဝိဇ္ဇာနဲ့ပြောတာတခါကြီးဒီကဘယ်လိုပြောတတ်တယ်ဟမ်နေစားရင်ငါဝပါတယ်ကွာစားပါအမေပြုံးပြုံးပြုံးနေတခါမကြီးဒီကလည်းအယပတ်စားချလိုက်တာပေါ့ဝတော့ကျန်တဲ့ဖိုက်လေးစားလို့လိမ်ပြီးတော့ရေဘက်တောက်ခံရဟွန်းဘသူစားဘသူဝတယ်ကိုစားမကိုဝါတာနော်အေးအဲ့ဒါလို့တရားဓမ္မတို့ရဲ့အနေစားငါဝါပါတယ်ကွာလို့ပြောရင်အဲ့ဒါဒီအမှန်ပြောတာလားအမှားပြောတာလားအမှန်ပြောတာပါတကယ်တကယ်ညာနဲ့ကြီးလို့ချင်းကိုပြုတ်ကိုရကိုလုတ်ကိုရကိုစားကိုဝါကိုလူကိုရအမှန်ပါပါဟုတ်တယ်လားကိုကြည့်ကိုရမယ်အလို့မကြည့်ရင်မရပါဘူးယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်မဆိုးဘိန်းတို့သာနာဝါနာယံတော်များလည်းပဲဟောရံတော်များဟာပရိယတ်တိပฏิပတ်အလုပ်တော်လုပ်တာပါပရိယတ်တိအလုပ်တွေလုပ်တာပါသို့သောပฏิပတ်တိကျင့်စဉ်ကိုမကျင့်မကြမအာမထုတ်ဘူးဆိုရင်အဲ့ဒီကိုတော်တွေလည်းအပေတကမပေးသေးဘူးပေတကသုံးဘောအာဟုဆောင်ထားပြီးစီသီလတွေကိုမဖြစ်ကျင့်တမာတိမဖြစ်ကျင့်ပညာတွေကိုဖြစ်ကျင့်ဖို့မရှိရင်ပေတကသုံးဘောအာဟုဆောင်တဲ့ကိုတော်လည်းအပေလေးဘုံရောက်အောင်ပါပဲဒိဋ္ဌိမှမပြုသေးပဲကိုဘာမပြုသေးဘူးเออติสสามติเดชิมะกว่าปกโกมาเลยหลุนสัจจะณมาตะจาโมภะญาณมาဖြစ်ပါတော့လဲခန္ဓာပြုတ်ကွဲကုသိုလ်ဆဲကဖောက်လွဲပေရွာရောက်မြဲတာဒီติสสาတရားမသိသေးဟုတ်ဒိဋ္ဌိမပြုတ်သေးသည်မဲ့ကာလပဲလူမှာစัจจะဝရိမင်းဖြစ်ဖြစ်စီဗြဟ္မာမင်းကြီးဟိုနေဝတညာနတိယရဏဘုံဖြစ်ပါရောက်ပါပြီစီကုသိုလ်ကုန်ခန်းတဲ့နေသည်ဘယ်ကိုခုန်ဆင်းရလိမ့်မယ်အဘယ်လေးဘုံခုန်ဆင်းရလိမ့်မယ်သူတော်ကောင်းတို့ဟေးဒါတန်တရားကြီးကတော့ဟောအထက်ဘဝကိုယ်တွေအကျိုးပေးလိမ့်မယ်ကုသိုလ်ကံတရားက
အကုသိုလ်ကံတရားကတော့အောက်ကိုအဝိဇ္ဇိကိုတည်းကျုပ်ပြီးလိမ့်မယ်။အာသဝတရားကိုအာသဝတရားကယိုစည်းလက်လို့ချင်းအတက်ကပွဲကိုထိရှန်ထဲသွားချအောက်ကိုအဝိဇ္ဇိကိုတည်းသွားချအာသဝတရားအဲ့ဒီတော့ဘုန်းကြီးတို့တရားမတွေကကြီးလို့သဘောပေါက်နားလည်ထားလို့ရှိရင်ဒီကံနဲ့အကျိုးကိုပထမနားလည်ထားမယ်။ဉာဏ်နဲ့အကျိုးပေးကိုနားလည်ထားမယ်ဆိုရင်ကံလမ်းမှဒီဉာဏ်လမ်းစီတော့ပါလမ်းမှဒီအေးဒါဆိုရင်မိမိရဲ့စိတ်စဉ်ထဲမှာဟုတ်ပြီပြန်နှွေးလိုက်ဦးဘုရင်တို့တသက်လုံးမှာပြုလုပ်လာခဲ့တဲ့ကုသိုလ်ကံတတ္တိတွေရှိမရှိရှိပါဘူးအခုတာနာကိုလှမ်းကြည့်ပါတချို့တန်ဃာတော်တွေတာနာပြုတော်မူရတဲ့တန်ဃာတော်တွေအတိတ်ကုသိုလ်ကံကောင်းတဲ့တန်ဃာတော်များဆိုရင်တာနာပြုလုပ်ကစလိုက်ကြတဲ့ကွာဟိုးခုံတိုင်ပုံတိုင်ကြီးကျက်ချစ်ချင်းချစ်ချင်းနေမင်းလမ်းနဲ့ထင်ထင်ဝင်းတယ်လို့ပဲလက်ညှိုးထိုးတာချောင်းဖြစ်ဖြစ်ချင်တာအကုန်လုံးဖြစ်ဟုတ်တယ်လားဘယ်တော့လိုလိုပဲဆရာတော်တို့ဆိုရာဒါလာပြုထားတဲ့ဟိုမဒီမှာဟိုပေါက်ပေါက်နေတာပဲဟိတာဒီစာသင်တဲ့ဒီဒါအတိတ်ကံတိတ်ကောင်းနေတာဒါကံကောင်းလားအတိတ်မျိုးစီကံကဒါနကံကောင်းနေတယ်ဟုတ်တယ်လားအဲ့ဒီဒါနကံကောင်းတဲ့ပုဂ္ဂိုလ်မှန်တယ်များတို့ဒီယံဖြစ်ဖြစ်လူဖြစ်ဖြစ်ရှင်တာအလုံးဖြစ်တော့တာပဲအေးဒါနကမကောင်းဘူးဆိုရင်တော့ဟိုလိုက်အလူခံရဒီလိုက်ခုလူခံရတော်ကြာဟိုလမ်းပြတော့တပိတ်တုံးနဲ့ဟိုလောက်ရှုခံဒီလောက်လိုက်ပဲရှုခံနေရတာပဲဟိုကအရှုခံဒီလိုက်ခံရဟိုလိုက်ထုတ်ခံရသင်္ကန်းကြည့်လိုက်သင်္ကန်းကလည်းပဲစုစုပြက်ပြက်ဒီနဲ့ပုံစံပုံပြဆန်းပြက်ကြောင်းတွေကြည့်လိုက်ပဲကြောင်းတွေကနေဒီလားတွေမြင်လို့ကြယ်ဒီလားတွေမြင်လို့တို့တို့ကြာတာကြီးတွေဖြစ်လို့ဒါပါမကောင်းတာအတိတ်ကမကောင်းတာလေးဒီဟောအတိတ်ကကောင်းတဲ့ပုဂ္ဂိုလ်ကတော့လူတွေသိပြီပြည့်စုံလိုက်တာပြောပါနဲ့တခြားမလို့ယံဖြစ်ဖြစ်လူဖြစ်ဖြစ်ဒီကရမပြီကံကိုလွှဲဖယ်လို့ရပါမလားမရပါဘူးဒီကံတရားဟာဘယ်ရှင်ဤအကျိုးပေးလိမ့်မယ်ယဟန္တာဖြစ်တဲ့အချိန်ထိဘယ်ရှင်ထိတဲ့ကံနဲ့အကျိုးပေးကယဟန္တာမဟုတ်လားညာနဲ့အကျိုးပေးကတော့ယဟန္တာထိအကျိုးပေးမယ်လေတဲ့ညာလန်းကတော့အရဟတမညာပူညာတို့အကျိုးပေးမယ်ကံလန်းကလည်းပဲအရဟံမညာဖို့ညောက်တိပွားတယ်ဟောလှလှပပတင်းတဲအကျိုးပေးကောင်းသွားတာပဲဒါတတဝတခုကံနှစ်ခုကိုတတဝတခုကံတစ်ခုမဟုတ်ဘူးနော်ကံနှစ်ခုနော်ကုသိုလ်ကံအကုသိုလ်ကံသီလတမာတိပညာကုသိုလ်ကံဒါနသီလကံကုသိုလ်ကံဒါနကံကလည်းအကျိုးပေးနေတာလူတွေသိမယ်သီလတမာတိပညာအားရှိတဲ့ပုဂ္ဂိုလ်သနာဒါနသီလကလည်းအိုးအချိန်မရွေးအကျိုးပေးနေတာမပြောပါလူတွေသိမရှိဒါကံနှစ်ခုနဲ့သွားနေတာအဲ့ဒီသီလတမာတိပညာဆွမ်းကအရဟတမညာဖုန်ညာကိုအကျိုးပြုသလိုအရဟတမညာဖုန်ညာကိုမျက်မှောက်ပြုသည့်ဘဝတိုင်အောင်ကံကလည်းဘာဖြစ်မှီပြီးတော့အကျိုးပေးသွားတာပဲတချို့ပုဂ္ဂိုလ်တွေဟာယဟန်တော်ဖြစ်နေတယ်စင်ရလည်းကြတာအလုံးစင်းရတယ်အလုံးခေါင်းပါတယ်ခေါင်းကောင်းပါပါနေကြရတယ်စင်စင်ရနေရတာစာရေးတော့အစသာအစင်မပြေတာလေးနေခံနေခဲ့ကြရတယ်ဘုရင်တို့ခန္ဓာတွေ့ရတယ်ဆရာတော်ကြီးတွေစင်ရလိုက်ကြတာကအားနေတာရွာကြီးရာယူရွာကြီးတော့အကြီးကြီးပဲဆွန်မပြေစိုးဆွန်မမမရောက်စာရေးတော့ရအစင်မပြေအဲ့ဒါတွေဟာပရိသတ်တွေညားပဲညားတော့လေသူအကျိုးပေးမကောင်းဘူးနောက်ဆုံးမှာကိုယ့်ကိုစောင်းချောင်းနေတဲ့တပည့်တွေပြုတ်ထက်ကုန်တယ်ဖိန်တို့ငငခန့်ငငကုန်ခဲ့တဲ့နှစ်ပေါင်း18နှစ်လောက်ကပေါ့ဆရာတော်ကြီးတပါးတက်တော်ရှိသက်90တနှစ်ရှိတပည့်တပါးကစောင်းချောင်းနေတယ်တနှစ်ကျော်ရှိပြန်တော်မူရောပြုစုရင်းနဲ့ကိုတော်ပြန်တော်မူသွားကြတယ်34နှစ်ရှိသေးတယ်နောက်တပါးရောက်လာပြန်နောက်တပါးပြန်တယ်ဗျာဆရာတော်ကြီးကမပြန်တော့ဘူးပြုစုတဲ့ကိုတော်တွေကနှစ်ပါးသလိုပြန်အဲ့ဒါဘုရင်သွားပြီးတရင်သွားမေးတဲ့ဆရာတော်ဗျာကျမ်းမာရေးဘုန်းကြီးလေးရေးတဲ့တပည့်တော်ကံမကောင်းဘူးဗျာငိုတော့တာပဲဆရာတော်ကြီးတော့ငိုတော့ချုပ်အုပ်ချုပ်ငိုတော့တာသေချင်တာကတပည့်တော်သေချင်တာအခုသေသွားတာကဦးစင်းလေးတွေသေတယ်တပည့်တော်မြန်မြန်သေအောင်အရှင်ဗျာဆေးတစ်ခွက်ပေးခဲ့ဆရာတော်ကြီးခင်ဗျာအခုတော့ပြန်တော်မူသွားပါပြီဆရာတော်ဘုရားတဲ့အဲ့ဒါလို့မဟုတ်ပါဘူးအရှင်ဘုရားမှာသ
ေချင်ကြမသေးတာပေါ့ဟိုဆရာတော်ဒီမှလည်းသူဟာသူကံကုန်းလို့သေးတာပေါ့ဗျာဒါတို့တော့မအောင်မောင်းမင်းနဲ့အရှင်ဘုရားကသက်တော်ရှိမဲ့ကံတရားပါတော့သက်တော်ရှိတာပေါ့ဗျာဟိုကကိုသက်တော်သူမဲ့ပုဂ္ဂိုလ်ကသက်တော်အချင်းချင်းအသေးသွားတာပေါ့ဗျာကံကုန်းနဲ့နေစီတာကိုဗျာအဲ့တော့အရှင်ဘုရားသေမဲ့သူသာအချင်းနဲ့နိုင်စီရင်ကြည်တယ်ဗျာနိုင်မစစ်သေးမသေးသေးဘူးဗျာပြောစမ်းမအောင်ဟောစမ်းမအောင်ဆိုတော့ဘုရားလည်းကံနဲ့အကျိုးပေးဟောတယ်တပြည့်တော့ရှင်ဘုရားတို့ကပရိသန်နေမျိုးစီလာကြတဲ့ကိုကလူပြည်တော်သွားလို့ရှင်အသက်ဘယ်နဲ့ဆယ်ဘယ်နဲ့နဲ့ဘယ်နဲ့လဘယ်နဲ့ရဲ့ဘယ်နာကြီးဘယ်နဲ့ဆက်ဘယ်လိုနေရာမှာဘယ်လိုယောဂနဲ့ဘယ်လိုနေတရားမဲလို့အချင်းနိုင်နေအကြည့်ပြပါပြီးသားဗျာလို့အဲ့ဒီအချင်းနိုင်မရှိသင်မှာကာလပတ်လို့ဘယ်လိုအန္တရာယ်နဲ့တွေ့တွေ့မတည်သေးပါဘူးသေးပါမလားသေပါဘူးဗျာအချိနာရီစိရင်ဘာမဟုတ်တာလဲလှေကတစ်ထက်တက်ရချင်းနောက်တက်တက်မှာဒိုင်းဆိုချော်ကြပြီးသေးတော့သွားချင်းလှေကနှစ်ထက်ကပြုတ်ကြသေးတယ်သေခြင်းတန်တန်လို့ရှိဟုတ်တယ်လားဟောဘာလေးမဟုတ်ပါပဲနဲ့ဗျာဇီးသီးတလုံးကောက်စားတာတွေ့တယ်တွေ့တယ်ဇီးသီးတလုံးကောက်စားစားတော့အာယံအာယပတ်စားချိုက်တာစားတဲ့ဇီးသီးတောင်တော့အောက်ကလဲပြီးမှတင်ပြချင်းသေးသွားဖခင်တို့တလုံးမလဲတနည်းကအလုံး30 30စားတယ်ဘာဖြစ်ဘူးဟုတ်တယ်လားဈေးဒီတလုံးနဲ့သေးတာအလုံး30 30စားလဲမသေးဘူးမသေးတဲ့ပုဂ္ဂိုလ်ကသေခြင်းစိတ်သွားတာကိုသို့တော်လည်းပဲသူ့ကိုဘယ်လိုနာမည်ထည့်တယ်တော့ဟိုသူဘာကြောင့်သေသွားတာနော်တနာပါလေနှမျောပါလေကြားနေတဲ့ပုဂ္ဂိုလ်ကသူဘာကြောင့်သေသွားတာနော်လို့ကြီးလို့နာမည်တခုတော့ပေးသွားချပါလေသို့တော်သူ့တဘာကပါလေအချိန်နိုင်စိတ်သွားလို့ပါတဏှာကြီးနောက်တိုးနေခွင့်မရတော့ပါဘူးဟုတ်တယ်လားတဏှာကြီးတော့နေပြရစီလို့စူးတောင်းလို့ရပါမလားမရပါဘူးဘာကုံသွားချတာကံကုံသွားချတာကံကုံမိုးချုပ်လက်တွဲဖြုတ်တယ်မို့လားကဲလက်တွဲဖြုတ်တော့ဘုန်းကြီးတွေကဓမ္မတွေကဲလာတော့ကဘာတွေယူလာခဲ့တော့သူပြန်ရင်ကဘာတွေယူသွားနိုင်လဲဘာမှပါဘူးနော်ဒါတို့ကလည်းတယောက်ထဲနော်လက်တွဲခေါ်ကပေါ်မှာပါဘူးဥစ္စာရှိနေကိုယ်အထီးဒီပြန်သွားတော့လေတယောက်ထဲနော်လက်တွဲခေါ်ကပေါ်မှာပါဘူးဥစ္စာရှိနေကိုယ်အထီးဒီလာပြီးတော့နာမသွားသေးခင်ချိန်လေးတွင်မှဝမ်းကျင်ပတ်နွယ်နောင်ကျိုးတွေကြပြုံးရီမဲ့ငိုရှင်မုံပိုးကြမလိုဒေါသလိုလောဘနဲ့ဘဝရိပ်ငြုံကကြိုးဆုံးခဲ့ကံကုန်မှုကြုံလက်တွဲပြုတ်ခါသောသောဆိုလင်ခยีနေပြီတို့လင်ဧည့်သည်မာရကဘုန်းကြီးတို့တရားဓမ္မတဲ့အင်းရှင်လားဧည့်သည်လားဧည့်သည်ဒီပါခတခဏလေးဒီစုံစည်းနေကြတာမိမိတို့နေထိုင်တဲ့အိမ်ကြီးဟာဒီအဲ့ဒါရိတ်တာကလေးပါတဲ့ခုခံလေးပါဟုတ်တယ်လားခတကဏလာမျက်နှာရှင်းဆိုင်ตาရဲ့သမီးရဲ့ဇနီးမယားဆိုပြီးတော့ခတကဏလာဆုံနေတာဘာမကုန်ငင်ကလေးတနေ့ကြရင်ဘာလို့ရမလဲလမ်းခွဲရမယ်နော်တနေ့နေ့မှာဘာဖြစ်ရမလဲမိသည်ပုဂ္ဂိုလ်တယောက်မှတာလို့မရဘူးရရဲ့လားမရပါဘူးဗျာဟေးမိုးဘုရားစီနဲ့တာလို့ရသလားမရပါဘူးမနာဘုရားစီယောဂကြီးမဖြစ်ပါသေးတာလို့ရသလားမရပါဘူးမတည်ပါနဲ့လို့တာလို့ရသလားမရပါဘူးဗျာဟိုကြီးအမေတာအငယ်ဆုံးကဘုရားပဋ္ဌာမဆုံးတော့ပါပြောလဲတော့တားလို့တဲ့ပုဂ္ဂိုလ်ကအသက်36နှစ်မှာဆုံးတယ်ဝင်းချောပြီးဆုံးတာဝင်းချောတော့ဆေးသွင်းတာကအငန်းသွင်းရမှာအချိုသွင်းတယ်တွင်သွင်းတယ်အကြောက်ကနှလုံးသွင်းကိုပျက်စီးသွားချာဆရာဝန်ကတော့သူတို့အပြက်ဝိုင်းချတာဗောလေဆရာဝန်ကမူတူတူနဲ့ဆေးဒီမမုံတာလေး6သွင်းလိုက်တယ်ဆိုပြီးတော့ဆရာဝန်ပုံချရတာဗောဆရာဝန်ကတော့နည်းနည်းတောက်တတ်တာကိုဘုန်းကြီးကတော့ပြောပါတယ်ဆရာဝန်အပြက်မဟုတ်ပါဘူးလို့သူနစ်စီသွားတာကံကုံနေစီကွာချာတာသို့တော့ကံကုံတော့မဲ့အရှင်မှာပဝန်းကြီးပုံကိုရရတဲ့ဘာလို့ပေးရတယ်မှားပေးကြရတာပဲဖြစ်ပေးကြရတာပဲဝိုင်းပြီးတော့ဟုတ်တယ်လားအမှန်ဘသူမကောင်းတာလဲသူမကောင်းလို့သူ့လမ်းသူ၆သွားတာပဲဟုတ်တယ်လားဟေးဒကမကြီးကဩငါသက္ကမြတနာဘာရဲ့ဘာဖြစ်ဘာညာဖြစ်ပြောတော့ပြောတယ်ဒါပေမဲ့သူပြောတာကအမှန်ပြောတာလားအမှားပြောတာလားမတိသိင်းမင်းနဲ့တေးရလေချင်းငိုလိုက်တာမေလို့တဲ့ပုဂ္ဂိုလ်အမေမငိုနဲ့တက္ကမကြီးမငိုနဲ့အချိန်ကျတေးရမှာပေါ့သူကစောစီးတည်သွားတာအစင်တော်ပြေးသေးတယ်ဗျာမိုးခဲ့ဘူးဟုတ်တယ်လား
မဟုတ်သွားကြိုးစံပြူမထနိုင်မထိုင်နဲ့ပိုရတဲ့ဒုက္ခကိုအများကြီးတွေ့ရအောင်မှာသူကစံလဲမဖြူခဲ့သေးဘူးသွားလဲမကြိုးခဲ့သေးဘူးအင်းလန်းလန်းဆန်းဆန်းသေးသွားတာဘုန်းကြီးတို့ဆိုရင်သဘောတောင်ကြာသေးတယ်ကျုပ်အဲ့ဒီနေရာမှာဝင်ပြီးတော့တေးပြီးတေးပြီးလို့ရရင်တေးပြီးချင်းပါလေခန္ဓာထမ်းရတာပင်မလုံးလို့ပါလို့ပြောတော့အဲ့တော့ဘုန်းကြီးသင်္ကန်းကန်ပြီးတော့ငါသာမတည်နဲ့နော်သူတည်ပြီးစီဗျာအရှင်ဘုရားတော့မတည်ပါနဲ့ဟိုကံကုန်တည်ရမှာပြောတာပါလို့ဘာကုန်ရင်တည်ရမယ်ဘယ်ပုဂ္ဂိုလ်မဆိုတားလို့ရသလားမရပါဘူးဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေဒီနေ့တရားဟောတဲ့ပုဂ္ဂိုလ်ရောတရားနာနေကြတဲ့တို့တရားဓမ္မတွေဘာအားကောင်းနေတယ်ဘုရားရှင်အဆုံးမသီလသမာဓိပညာတရားကိုတို့ကျင့်ခွင့်ရနေလို့ဟုတ်တယ်လားမြင့်မြတ်တဲ့သီလတွေမြင့်မြတ်တဲ့သမာဓိတွေမြင့်မြတ်တဲ့ပညာစွမ်းအားလေးတွေကိုလက်တွေ့ကိုယ်တိုင်ကိုယ်ကြားကြင့်ကြံပွားများအားထုတ်ခွင့်ရနေခြင်းကြောင့်ဘုန်းကြီးတို့တရားဓမ္မတွေဘဝသည်အထက်တန်းကျတဲ့ဘဝမျက်နှာပါလှတဲ့ဘဝဟုတ်တယ်လားအဲ့ဒါလို့ကုသိုလ်ကံကောင်းတဲ့အချိန်မှဉာဏ်ကလေးများများကောင်းပါစေကံကောင်းတဲ့ပုဂ္ဂိုလ်သည်မကောင်းဖို့လိုတဲ့ဉာဏ်ကောင်းဖို့လိုတဲ့နော်အဲ့ဒီကံတတ္တိမှဉာဏ်တတ္တိပေါင်းစည်းခွင့်ရသွားပြီဆိုရင်ဒီယုတ်တိနာဒီခန္ဓာကိုယ်ကြီးကိုဘာသက်ဆံပဲမြင်နေမယ်ဟောဟောထိုင်ရင်လေဒုက္ခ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 အစဒုက္ခလေဒုက္ခဆိုဒါပဲရှိထနေရင်လေဟိုဒုက္ခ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 ဒါပဲရှိตอนนี้เนี่ยโหทุกข์ทุกข์တော့ရှိတလန်းလန်းဒုက္ခချမ်းလန်းတဲ့ဒုက္ခအော်ဖြစ်ဖြစ်ပြည့်နေတာကိုဟုတ်တယ်လားလေးတချူတစ်ချိုက်လေးမှလည်းအမြဲတမ်းဖြစ်ပျက်စီးနေတာကိုဒုက္ခကိုပဲရှိတယ်ဘာမှရှိတော့ဟုတ်တယ်လားဘာပဲရှိနေလဲယောဂီတို့တွေ့ပဲလားဒုက္ခကိုတွေ့ပဲလားဒုက္ခကိုမြင်ပဲလားဘယ်လိုမြင်လဲအရှင်ဘုရားပြောသလိုမြင်ပါတယ်ဗျာဟုတ်လားဘယ်လိုမြင်လဲအဲ့တလို့မြင်ပါတယ်ဗျာဘယ်လိုမြင်တော့ဘုန်းကြီးတခါတော့ရှင်းရွာတိုင်ပါမှာတရားတော်ဟောတယ်တရားဟောတော့သူမိလဲမရှိမိခွက်လေးတွေနဲ့ဝိုင်းပြီးထွင်တာမိကလည်းခိုးခဏခဏခြောက်ဆုခံရအဲ့တော့ပလင်လဲမရှိတော့စဘာထောင်းနဲ့စုံသုံးလုံးကိုဆိုင်ပြီးသုံးလုံးဆိုင်ပြီးအဲ့ဒါမှဖြာချမ်းလေးတစ်ခုခင်းပြီးတော့ကိုကတော့ထိုင်ခင်းနေတည်တယ်နေပါနေတည်တယ်ခင်းအဲ့ဒီမှာတရားဟောတာအတန်80ပဲပါမှာတော့ဘယ်ရအတန်လေးဟိုနည်းနည်းရှိပါပဲအကုန်နှစ်ပေါင်း20ကျော်28နှစ်လောက်ရှိပါပြီအဲ့တော့အဲ့ဒီချိန်မှာတရားလည်းဟောတော့ရဆောက်တည်ရင်းနဲ့အဲ့ဒီရောက်သွားတာတရားတွေကြောက်ရတော့ရတွေရောက်သူတို့တနာနေတဲ့ဆွမ်းလောင်းနေတယ်လေဆွမ်းတကာတကာမတွေငါချိမြောက်အောင်မဲသူတို့အတင်းတာလျှောက်ထားတော့ပြန်ကနေဆိုတော့အဲ့ဒီမှာညာရှိသွားဟောလားဘုန်းကြီးအသံလေးချွင်ချွင်လေးနဲ့ဂါထာလေးနဲ့ရပ်ပတ်ရပ်ပတ်တရဆဲဟောလိုက်တာတခါကြီးတယောက်ပါတော့အိုးကောင်းလိုက်တာတခါကြီးဘယ်လိုကောင်းလဲအကောင်းလိုက်တာဘယ်လိုကောင်းအကောင်းတယ်ဘာမှဖြတ်ပိုင်မရကောင်းတာပဲသိဟုတ်လားတခါကြီးဘယ်လိုကောင်းလဲကောင်းတယ်ဗျာဘာမှလည်းမသိကောင်းတာပဲသိ तू အသံချွင်ချွင်လေးနဲ့ဟောတော့ဘုကောင်းတာပေါ့တော်တော်တောင်းသားဆိုတာဘယ်တန်ညာတန်လေးနဲ့ဟောမှပို့ကြိုက်တာကိုဟုတ်လားဘုရားငငယ်တုန်းကတော့ဝါသနာပါလို့ဟဲတာပဲတခါနဲ့ခဏခဏဟဲပေးတယ်နောက်ပိုင်းကျတော့ဟဲမဲ့ချိန်မဟုတ်တော့ဘူးခုတော်မှတော်တော်ဗရိတ်ကြိုက်ပေးနေရဝါသနာဖြာကားလို့မရဘူးလေယောဂီတို့ရဲ့ဝေဒနာကိုဖြာကားလို့မရခေါင်းခိုးလို့မရတယ်လို့ဟုတ်လားဝါသနာကိုဗရိတ်ကြိုက်လို့မရဘူးထွက်ထွက်သွားတာမနဲ့ပြန်ထင်းရတာမင်းအသက်ကြီးလာပြီတတိထားရတော့မယ်မင်းဒီရှင်မဒီဒီပုံစံဟောရမယ့်အရှင်မဟုတ်တော့ဘူးကိုစေတထိန်ထိန်နေရကဲဘုန်းကြီးတို့ပြောလို့တာကမိသီယာမဆိုတရားဓမ္မတို့ရဲ့အမှန်တရားကိုဉာဏ်ဖြင့်သာလည်းင်သိနိုင်တယ်နော်အမှန်တရားကိုဘာနဲ့သာသိနိုင်လဲဒီအမှန်ရှိနေတဲ့ဒီယုံနာအစဉ်ကိုအမှန်သိဖို့ကအမှန်အရှိကိုအမှန်သိဖို့ကဒီညာညာသွေးလေးတွေထဲပြီးကြည်မှသိတာဟုတ်တယ်နော်ဘုန်းကြီးတို့ဒီခန္ဓာကိုယ်ကြီးကိုကြောင်ကြဆိုင်ပြီးကြည်ပါလား
မမတ်တက်ရပ်ပြီးကြည်ကြည်ထန်ကြည်ခန္ဓာကြီးကပထမတင်းပြီလာလိမ့်မယ်မတ်တက်များရပ်လို့ရှိရင်တင်းလာတတ်တယ်ကျင်လာတတ်တယ်ပူလာတတ်တယ်ထုံလာတတ်တယ်ခြေောက်တွေကစပြီလေတခါတောင်ပူတကိုယ်လုံးပူတင်းပြီးတော့မိလောင်လို့တွေ့တတ်တယ်တင်းရက်ထားများနာယီအချိန်များများရပ်လာလို့တကိုယ်လုံးမိလောင်တလို့တခါတော့ဟုတ်ဟုတ်ဖြစ်တတ်တယ်ဒါပေမဲ့သတိရှိရှိနဲ့အကဲခတ်ကြည့်နေဖို့လိုတယ်နော်မီးလောင်သလိုခံစားတယ်မီးလောင်မပြကျုံသွားပြီးစီပြာကျသွားပြီးစီတတိရှိရှိနဲ့တော့သူခံရမှာပေါ့ဒါအရိယာဘုရှင်ရှင်မှတ်တဲ့ပုဂ္ဂိုလ်ပြောတာနော်ဘုရင်တို့ကတော့အရိယာဘုအများကြီးရှင်ရှင်မှတ်ဖို့တကအိုးအဲ့ဒါလို့အလုံးတွင်ပြင်းထန်တဲ့ဒုက္ခဝေဒနာပြည်ပြည်လေးဝေဒနာကိုနိုင်သွားပြီဆိုဝေဒနာတတိကုန်တဲ့ကအလိုရောရောရောဖြတ်ဆိုငြိမ်ပြီးတော့ဟာရေရောကျွန်တော်လည်းချိုးထားတယ်လို့ပဲအေးငြိမ်ပြီးမှတ်ွက်တွေကောင်းတယ်မပြောပါနဲ့ဒါတို့မကြခင်ပြန်ပြီးလာတတ်တယ်။သိမကြဘူးပြန်ချုပ်သွားပြန်ပြီ။ပူလာတတ်တယ်တခါနာတကူလုံးအေးပြီးတန်လုံးကြီးလိုအေးသွားပြန်တယ်။မစိုးရင်နဲ့ဟာငါဘာဖြစ်သွားလဲမသိဘူး။သွားပဲဒိဋ္ဌိမကန်နဲ့။ဘာမှမဖြစ်ဘူးသူကိစ္စသူပြနေတာ။အေးလာတတ်တယ်ပူသွားတတ်တယ်တခါနာခန္ဓာကိုအပေါ်ကြွတ်တဲသွားသလိုဖြစ်သွားတတ်တယ်။ဆောင်းသွားသလိုလိုအပေါ်အိတ်ခင်းနေဖြစ်သွားတတ်တယ်။ဒါသူ့ရဲ့တဘာဝတရားတည်း။ဒါကိုညာနဲ့ကဲခပ်ပြီးကြောင်းရဆက်ကြည့်ဒီတတိညာရှိမှဖြတ်တန်းလာတဲ့ဒီအာယုဏ်နမိတ်မှန်တရားတို့ဟာဖြစ်ပြီးဒါဖြစ်ပြီးပစ္စည်းနေပါပေါ့လားလို့လှမ်းလှမ်းလှမ်းပြီးတော့တွေးထိနေတဲ့အရှိမဖြစ်တဲ့ဉာဏ်ရည်ဉာဏ်သွေးတို့ဒီအဲ့ဒါတတ္တိလို့ခေါ်တယ်ဘာရတ္တိကုတုတတ္တိဉာဏ်ရဲ့တတ္တိအဲ့ဒီဖြစ်ချင်းပြချင်းလက္ခဏာတက်ကလေးကိုလှမ်းလို့လှမ်းလို့လှမ်းလို့တွေးထိနေတဲ့အရှိမလောဘဒေါသမောဟတွေပါဖြစ်တယ်ငြိမ့်နေတယ်နော်ဖြစ်ချင်းပြချင်းလက္ခဏာကိုလှမ်းပြီးတော့မြင်တဲ့အချိန်ခန္ဓာကတော့ဖောက်ပြန်လာပေါ့ဗျာဖောက်ပြန်မင်းညာတော်လည်းပဲကို့လို့ဟုတ်ရဲ့လားဖောက်ပြန်ပါလေမဖောက်ပြန်ပါလေသူ့ဟာသူလေးလို့ရှုထားဥပ္ပကထားပြီးတော့တတ္တိရှိရှိပဲခန္ဓာကိုယ်ကိုဘာလို့ပေးနေရမလဲကြည်နေရမယ်နော်တတ္တိရှိဖို့လိုတယ်နော်တရားအားထုတ်တဲ့အခါကာလမှာယောဂီတို့တကယ်တရားလိုချင်ရင်မရှိရမယ်တတ္တိရှိရှိပြီးအားထုတ်ရမယ်ဘုရားရှင်ကတော့ဟုတ်တတိတရတုတ္တမဘာပြောလဲဆိုတော့သတိယဝိယဩမတော်တန်ချမ်းမာနောဝမတ်တကွေသက္ကာတိတိပဟပဟနတိတတောပိကုပရိစ္ဆပစီဗြဟ္မာကြီးကမဟာဗြဟ္မာကြီးကဘုရားကိုလာလျှောက်ထားရှင်တော်ဗုဒ္ဓတတ္တဝါတွေကသေတနာဘုကောင်းတယ်တဖြုတ်ဖြုတ်တဖြုတ်ဖြုတ်အကုန်သေးကြည်ပြည့်စည်နေရတယ်အသက်ရှည်ကြည်နေဖို့အတွက်ရှင်ဘုရားတမထတရားတွေအာထုတ်ဖို့ကောင်းတယ်ဓမ္မကြီးကသတိယဝိယဩမတော်တာချမန္တော်ဝါမတ္တကိကာမရာဂပါဏာယတတောပိတ်ကိုပရိပစီမဟာဗြဟ္မာကြီးကရှင်တော်ဗုဒ္ဓတပည့်တော်အကြံပေးခြင်းပါတယ်ကာမရာဂပြဘာဒတရားတွေကိုကုံဆုံးအောင်လုံလဝရိယကြီးမားစွာဖြင့်အထုတ်မယ်ဆိုရင်ရေဝလှန်စုဥကောင်မီးလောင်ပင်ညာတော်လဲမီးကိုမြန်မြန်ငိမ့်ခြင်းတဲ့လံကိုမြန်မြန်လှုပ်ရှင်တဲ့ပုဂ္ဂိုလ်တဲ့ကာမရာဂကိုဖြစ်စည်းနိုင်ရင်အလွန်ကောင်းပါလိမ့်မယ်ဗျာတတရှိပြီချမ်းသာတာနေရပါလိမ့်မယ်ဗျာအဲ့ဒါလို့မြန်မာကြီးကလျှောက်ထားတော့ဘုရားကမြန်မာကြီးတဲ့နင်ပြောတာငါဘုရားလက်ခံပါလေတဲ့ဒါဗိမဲ့ရေဝလှန်စုဥကောင်းလီမီလောင်ဒိဋ္ဌိအရေ6ဟုတ်တယ်လားသက္ကာယဒိဋ္ဌိကိုတတိတရားလက်ကင်ထားကလုံလောက်ဝိရိယရှင်းတန်းတင်ပြီးတော့ဒိဋ္ဌိကိုပြုတ်ထွက်ထားသောပုဂ္ဂိုလ်သည်အတ္တတံရှိတာမရှိတာဗရဏမို့အပယ်လေးပုံမရောက်တော့ဘူး။ဘာမရောက်တော့ဘူး။ဒိဋ္ဌိမရောက်တော့ဘူး။ဘာပြုတ်ထားလို့ဒိဋ္ဌိမရောက်တော့ဘူး။အေးဥကောင်းမှာလောင်တဲ့မီးကိုမြန်မြန်နှုတ်ရှင်နေတဲ့လူတစ်ယောက်မီးလောင်နေတဲ့ခေါင်းမှာအနာကလူတစ်ယောက်လာတော့မိတ်ဆွေသင်ပါစုတောင်းခြင်းတည်းကျွန်တော်စုပေးခြင်းလို့ပါလို့ပေးဘာဖြစ်ခြင်းလဲကျွန်ုပ်ခေါင်းမမီးကိုမြန်မြန်ငြိမ်းပေးပါလို့မတောင်းတာဘူးလားမတောင်းပါဘူးခင်ဗျရင်ဝတဲ့မှာလမ်းစုတဲ့ပုဂ္ဂိုလ်တယောက်ကိုလမ်းပြီးတော့မိတ်ဆွေကျွန်ုပ်ဆုပေးခြင်းနဲ့ခင်ဗျဘာဆုတောင်းမလဲတောင်းစမ်းဆိုရင်
ဟောဒီလှမ်းကိုမြဲမြံနှုတ်ရှင်ပါတယ်လို့တောင်းတာလေအဲ့ဒီတောင်းတာတာထဲတဲ့ဘာကိုအရင်ဖြုတ်ရမလဲဘာဒိဋ္ဌိလဲသက္ကာယဒိဋ္ဌိဘာဒိဋ္ဌိသက္ကာယဒိဋ္ဌိဒီယုတ်ကိနာဒီခန္ဓာကိုယ်ကြီးပေါ်မှာငါအဖြစ်နဲ့သိမ့်ပိုက်ထားတာကိုဘာလို့ခေါ်လဲခန္ဓာ၅ပါးကသက္ကာယငါဆွဲတဲ့ငါနာတဲ့ငါကျင်တဲ့ငါကဲတဲ့ငါကဲတဲ့နေရာတဲ့ငါသာငါသမီးငါဇနီးငါမယားငါအိမ်ငါယားငါဥစ္စာငါပစ္စည်းအဲ့တော့အကုန်လုံးနေရာတိုင်းနေရာတိုင်းငါအဖြစ်နဲ့သိမ့်ပိုက်ဆွဲလန်းနေတာကဒိဋ္ဌိသက္ကာယပေါ်မှာဒိဋ္ဌိကံ့နေသိမ့်မဲ့ကာလပတ်လို့ဘာတကားမပိတ်နိုင်ဒါဆိုရင်ယောဂီများတန်နေမှာဒီနေ့ကမ္မထံကွယ်လုပ်ငန်းဝင်ပြီးခန္ဓာအရှိညာတိကြိုက်ကြည့်တော့ဩဒီခန္ဓာကိုယ်ကြီးဟာတတိကကြည်ရင်ကြည်ရင်နဲ့သူဟာသူခန္ဓာကိုယ်တရွရွတမမတလို့မပေါ်နေဘူးလားပေါ်တဲ့သဘောလေးကိုတတိနဲ့ကလှမ်းပြီးလှမ်းလို့ကြီးကြီးတော့အကြည့်ခံအယုံလေးဟာမပေါ်လာဘူးလားမပြောက်သွားဘူးလားပေါ်လာတာကဖြစ်လာတယ်နော်ပြောက်သွားတာကပြစ်သွားတယ်ပေါ်လဲပေါ်တယ်ပြောက်လဲပြောက်တယ်ဒါဆိုရင်ဖြစ်ပေါ်လာတာကိုသိခြင်းကြောင့်ဩစေတာဒိဋ္ဌိစင်သွားလိမ့်မယ်ပျက်စီးသွားတာကိုမြင်လိုက်ခြင်းကြောင့်တတ္တဒိဋ္ဌိစင်တယ်အော်ဖြစ်လဲဖြစ်နေတယ်ပြစ်လဲပြစ်နေအဖြစ်နဲ့အပြစ်ကိုမြင်နေခြင်းကြောင့်သက္ကာယဒိဋ္ဌိစင်သွားလိမ့်မယ်ဖြစ်ဖြစ်တာမြင်ရင်အုတ်စေတာဒိဋ္ဌိစင်ပြစ်ပြစ်နေတာမြင်ရင်တတ္တရာဒိဋ္ဌိစင်အဖြစ်ပြစ်ကိုမြင်ရင်သက္ကာယဒိဋ္ဌိမြင်အော်မိတိယာမဆိုဖြစ်ပေါ်လာတော့အာယာမန္တမအလုံးပစ္စည်းနေပါပေါ်လာလို့မြင်ခြင်းအပြစ်ငါငါဥစ္စာငါလိုက်ပါဆွဲเสียရှိသေးသလားရှိပါဘူးရုပ်ကလည်းပဲရုပ်ပေါ်မှာလည်းပဲဆွဲเสียမရှိနာမ်ပေါ်မှာလည်းဒီယုတ်ဒီနံဒီခန္ဓာကိုယ်ကြီးဒီဖြစ်ပေါ်လာမြတ်သောသင်္ခါရတရားမှာလည်းများအာလုံးပျက်စီးတာပဲပျက်စီးတာပဲဟုတ်ပြီဒီတိမဲ့ကညံရှင်းရေဘုန်းကြီးတို့တရားဓမ္မတွေဒီလိုညံစွန်းအောင်လေးဒီကအမြဲမပြတ်အမြဲမပြတ်အမြဲမပြတ်ခန္ဓာအစင်မှာညံရှင်းပြီးတော့ထတ်ဆင်းထတ်ဆင်းထတ်ဆင်းအတိတုညံတွေပေါ်လွင်ထားသောပုဂ္ဂိုလ်တဏ္ဍာမှာခဏပြောခဲ့ပြီးပြီကိုယ်တို့တတိတို့သည်အမြဲတမ်းပါဖြစ်နေကြံရှိနေတယ်ဥပမာဘိန်းတို့ဟောဒီမိထိလာခဏနေပြီးတော့ရန်ကုန်မှာသာသမိတွေရှိတယ်ဆိုကြပါသူတမ်းဖို့ရန်ကုန်ဖြစ်စေမန္တလေးဖြစ်တယ်ဒီကနေပြီးတော့ဩတန်းစီသာသမိရဲ့နာမအမေဖေအာပတ်စံတသိန်းတော့လိုချင်တယ်ကြောင်လာကအကျွဲပါကိစ္စအတွက်ချက်ရှင်းမဲ့ဗန်းထဲသွားပြီးထည့်လိုက်တယ်နော်အာရဏပြင်းပြီးကမ္ဘောဇာဘန်ဖြစ်ဖြစ်ဘန်ထဲမှာသွားပြီးတော့တသိန်းထည့်လိုက်တယ်ပုံစစ်လိုက်တယ်ထည့်လိုက်ပြီးဒိုင်းနေသွားလိုက်တယ်တသိန်းရသွားချာမရသွားဘူးလားပိုက်ဆံတသိန်းရသွားပြီနော်ဒီကပိုက်ဆံလေးဟိုရောက်သွားသလားဟုတ်ပါဘူးတတိယရောက်သွားချာတယ်ချာချင်းနဲ့နော်ဒီကတကယ်ထည့်တာတသိန်းသို့တော့နံပါတ်ကတော့ဒီကနံပါတ်ကတော့ဘယ်နံပါတ်ဘယ်နံပါတ်တော့ရွေးချင်ရွေးမှာပေါ့ဒီနံပါတ်အတိုင်းတော့ဟုတ်ပါမလားဟုတ်ပါဘူးမဟုတ်ဘူးတသိန်းကတော့အပြည့်လုံးဝတစ်ချက်မှမရော့ကြာသွားရှာမှန်ပါပါဗျာထိုနည်းဥပမာပဲကံတရားဟာအတိတ်တွေဘဝပေါင်းမြောင်များစွာတို့ကဖုန်းကြီးတို့ခန္ဓာတရားဓမ္မတွေခန္ဓာရဖို့အတွက်ကံတရားတွေရှိခဲ့မရှိခဲ့အဲ့ဒီကံတရားပြုလို့တဲ့ကံတရားမှန်တယ်များတဲ့ဒီဘဝရောက်တဲ့ကံမှာအကျိုးပေးမပေးအကျိုးပေးနေတယ်။ကောင်းကျိုးတွေပေးနေတယ်၊ဆိုးကျိုးတွေပေးနေတယ်။ကောင်းကျိုးဆိုးကျိုးတွေဒွန်တွဲပြီးပေးနေတယ်။တခါတည်းကမိမိခန္ဓာရောက်ပင်မလိုက်ရတာ၊ပူဆွေးလိုက်ရတာ။တခါတည်းကခန္ဓာဘွားတွေသားအတွက်၊သမီးအတွက်၊မိဒီမိတွေအတွက်၊ရွှေမာတွေအတွက်၊သမက်တွေအတွက်ခန္ဓာနဲ့နှိစက်တဲ့ပုံတွေပူလိုက်ရတာ၊မြေတွေကြားလိုက်ရတာ။ဒါအာကုသကံတွေကအကျိုးပေးတာ။အတိတ်ကကိုလို့တဲ့ကံဒီကိုဘာသူလို့တဲ့ကံကိုလို့တော့ကံကိုဆံသူပြန်လာတယ်လीတော့ခဲ့ပြီးပြီးအတိတ်ကဘုန်းတော်တရားရမလာကံထည့်ပစ်လိုက်တယ်ချက်ထားခဲ့ပြီးခန္ဓာရတိုင်းရတိုင်းမှာအဲ့ဒီကံတွေကဘာဖြစ်နေမလဲအကျိုးပေးမှာပေါ့ထည့်တဲ့လောက်အကျိုးပေးမှာပေါ့အာကုသို့မြန်မြန်ထည့်ရင်အာကုသို့မြန်မြန်အကျိုးပေးလိမ့်မယ်ကုသို့မြန်မြန်ထည့်ရင်ကိုယ်တို့ဗန်တိုင်းမှာကိုယ်တို့ဒီမြန်မြန်ထဲထားရင်ကိုယ်တို့ဒီမြန်မြန်ဖြစ်မှာပေါ့ခံစားရမှာပေါ့ကိုယ်တို့ဆိုတဲ့နေရာမှာ
ဒါနသီလကုသိုလ်ကအဓိကမဟုတ်ဘူးနော်ဘာကုသိုလ်ကအဓိကဝိပဿနာမညာပူညာပေါ်ဖို့ကိုပြောတာမညာပူညာပေါ်မှဘုန်းကြီးတို့တရားဓမ္မတွေတသံတရားလို့ဒုက္ခဆက်ရတ်တော့မှာကိုနံပါတ်1အပေအပါယကမလီယဘေးမှာလွတ်မယ်ဝိနိပါဒဘေးမှာလွတ်မယ်ကတိဝိသိတကင်းမြတ်သောတာပန်ဒီသွားလို့ရှိသောတာပန်လည်းဒီရောသန္တရာမှာအများဆုံးကျင့်လေရရင်ခန္ဓာဘဝပဲဒါတတ္တကတို့ပါရမသောတာပန်အတွက်သကတို့ပါရမသောတာပန်ဆို6ဘဝဩပိဿကတို့ပါရမသောတာပန်ဆိုလို့ရှိ5ဘဝသတုကတို့ပါရမသောတာပန်ဆို4ဘဝဒီကတို့ပါရမသောတာပန်ဆို3ဘဝဒီကတို့ပါရမသောတာပန်ဆိုရင်2ဘဝဧကဘိဇသောတာပန်ဆိုရင်2ဘဝဒီဘဝမှာသောတာပန်ဖြစ်နေတယ်ဖြစ်ရင်ဖြစ်နေသုတတိကြာကဏီမတိကိစัจ जा လေးမှာဒီဝေဒနာလေးတွေကိုဒီကံကြိုးစားရင်ကြိုးစားရင်ကြိုးစားရင်လည်းပဲဒီဘဝမှာဘာဖြစ်သွားယဟန္တာဖြစ်ပြီးသုတတိကြာကဏီမှာအာသောတာပန်သရကအနာကယဟန္တာဖြစ်ပြီးတော့ခန္ဓာပရိနိဗ္ဗာန်ဆန္ဒပုဂ္ဂိုလ်မရှိဘူးလားရှိပါပါဘုရားဒါကြောင့်ဒီဘဝမှာသောတာပန်ဒုတိယဘဝမှာဟောဟောဖြစ်တဲ့ဒုတိယဘဝမှာအာရိယသူတော်ကောင်းကြီးများနဲ့မိကောင်းဆွေကောင်းတွေးပြီးတော့တရားတွေဆက်တဲ့အာထုလိုက်တဲ့ကံဟောဒုက္ခသစ္စာမြင်လို့ဒုက္ခသစ္စာမို့ဒုက္ခသစ္စာအနိစ္စမြင်အနိစ္စမောအနိစ္စတို့ဒုက္ခမြင်ဒုက္ခမောဒုက္ခဆိုအနတ္တမြင်အနတ္တမောဆိုဟောသုံးမေသုံးဖို့လေးမေလေးဖို့ဆိုက်ပြီးတော့ဒုက္ခတွေမငြိမ်းသွားဘူးလားငြိမ်းပါပါဘုရားဟာတရားဓမ္မတို့အရိယာဖြစ်ဖို့သာလိုတယ်တမက်တဖို့ရဖို့တော့အကြီးကအရေးကြီးတယ်နော်ဒါအနည်းဆိုချော့စည်းနဲ့ပြောတာဘယ်လောက်ရရမလဲလူဝဲကြောင့်နဲ့ဆိုရင်အနည်းဆိုတမက်တဖို့ရမှသာနာဝါဒယဟန်တော်များဆိုရင်တော့အထူးပြောကြမလို့တော့အနည်းဆိုအနာဂံဖြစ်ထားမှကောင်းမယ်ဟုတ်တယ်လားအေးအနာဂမိမဉ္ဇပူညာနဲ့ဆိုရထားရင်တော့သာသနာပြုလို့သိကောင်းတယ်ဗျာဘယ်အာယုံနဲ့တိုက်တိုက်ဘယ်အာယုံထိထိဘယ်တော့မှအစိမထွက်တော့ဘူးဗျာဘာအစိတဲ့ကိလေသာအစိဘယ်လိုအာယုံနဲ့တွေးတွေးပြုံပြုံလေးပဲဟုတ်တယ်လားစိတ်စီမှာမရှိတော့ပဲကိုအေးယဟန္တာဖြစ်ရင်တော့သူပြောကြမလို့တော့မိမိဘဝမှာယဟန္တာဖြစ်သွားမယ်ဆိုရင်တော့တန္တရာခန္ဓာဝန်တို့ကြီးဟောတူအပုပ်ကောင်ကြီးကိုထမ်းကြလို့သေးသလားမှန်ပါပါဘုရား။တာွယ်မယားကွက်ညီကိုမောင်းတော့ကွက်ကွာတဲ့ခန္ဓာကိုယ်ကြီးနောက်တဲ့တပတ်ထမ်းစီရာရှိသေးသလားမှန်ပါပါ။ဤပြီဗျာကိစ္စ။ဦးစီရာလဲငိမ့်၊နာစီရာလဲငိမ့်၊သီစီရာလဲငိမ့်။အဲ့ဒါငိမ့်အောင်ဘာစွမ်းအားကပြလိုက်တာ။ကိုယ်တော်တတ္တိနော။ဘာတတ္တိအေးမိမိကံတန်တဲ့မှာသရဏတရားကိုအရင်ထံချင်းခံပြီးတော့တကယ်နိလန်းငါလာရှင်းတန်းတည်ပြီးကြင့်ကြံပွားများအာထုတဲ့အာထုတဲ့မှာယုံနာဓမ္မသင်္ခါရတရားတို့ကြင်မာများစွာပြည့်ပြီးပြည့်စည်တဲ့ဘာသက်စာကိုမြင်ဘာသက်စာကိုမုံဒုက္ခသက်စာကိုမုံဘာသက်စာဆုံးသွားမယ်ပြည့်ပြည့်မြင်ပြည့်ပြည့်မုံပြည့်ပြည့်အဆုံးမှာနိဗ္ဗာန်ရှိတယ်ပြည့်ပြည့်အဆုံးမှာမရှိတဲ့အေးဖြည့်ဖြည့်အဆုံးကိုတွေးအောင်တို့တော်ခေါင်းများကြိုးစားပွားများအားထုတ်နိုင်ကြပါစေလို့မေတ္တာပို့ရင်းလက်အုပ်ရှိဥဒ္ဒါကျော်မဇ္ဈနာတတ္တမပฏิပတ်တင်းစာဣဒာကာလဒုက္ခယံတုပါဠိတုဇိနသာသနံပฏิပတိပฏิပတိဥစွာသောတတ္တမေစာသူတော်ကောင်းတရားတို့သာလည်းယင်ဥဒ္ဒါကြိုးစားအားထုတ်လည်းရရှိကြပါပေကုန်သောယေမာဇ္ဈနအကျဉ်းယံရှင်တို့အားလုံးကုန်သောတရားဓမ္မပေါင်းသူတော်ကောင်းတို့သည်ဒုက္ခယံတို့ကြံမာခြင်းချမ်းသာခြင်းရှိကြကုန်သည်ဝန္တုဖြစ်ကြပါစေကုန်သည်။ဣဒာကာလရှိမင်းစွာသောကာလပါလောဇိနသာသနာမြတ်စွာဘုရားရှင်45ဝတ်တန်နှင့်ဟောပေါ်ညွန်ပြအပ်သောပရိယတ္တိသာသနာပฏิပတ္တိသာသနာပฏิဝိဒသာသနာတော်မြတ်ကြီးကိုပါဠိတို့စောင့်ချောင်းနိုင်ကြပါစေကုန်သည်။ဝါပါဠိတို့ကိုနှင့်အသက်မငတ်ခွက်ပဲသာသနာတော်အကျိုးကိုများ၏ကို၍ကောင်းစွာမသွေးဆောင်ချောင်းနိုင်ကြပါစေကုန်သတည်းအဲကုသိုလ်တရားတွေရင်ဝဲပိုက်ပြီးစုတောင်းမြပေးပေးကြသို့ဤသို့ပြုရာဤသို့ပြုရာမြတ်ဘုံညာကြောင့်အမတ္တခေမံဤနိဗ္ဗာန်ကိုเอกันโทชอกยองสิงโลยะนี้ยะกุอาโทตัญญะญัปปากะโก
မိဘဆေယမြို့တန်ဟာမိကိုမဆောင်ရက်ကိုဆောင်နကခရင်စာမိရှိသမျှအလုံးစုံပုံ30ဖြစ်ဖြစ်သမျှရှိရှိသမျှဝိနေယကိုရကြပါစေပေမဝေတိညာဝေတာဟုဟောစေတော်ကုသိုလ်ညာညာညာယူတော်မူကြပါဘုရားအရိယာသူတော်ကောင်းတို့ဩတာအတော်မြတ်တာကျွန်ုပ်တို့အာထုံရသောကုသိုလ်မန္တမြတ်တို့ဝံမြောက်ဝံသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်မြတ်မြတ်မြတ်ဘုရားမူကြပါဘုရားအရိယာသူတော်ကောင်းတို့ဟောတာအပ်သောမြစ်တာမူကျွန်ုပ်တို့အားထုတ်ရသောကုသိုလ်မန္တမြတ်တို့ဝံရောက်ဝံသာစွာဖြင့်သာဓုသာသောမြေမြေမြေယူတော်မူကြပါဘုရားဒီယာသူတော်ကောင်းတို့ဩတာအာသောမြေတံကျွန်ုပ်တို့အာထုံရသောကုသိုလ်မန္တမြတ်တို့ကိုဝံမြောက်ဝံသာစွာဖြင့်သာသာဓုသာဓုအလုံးကိုကြံမှာလို့စေချမ်းသာတာတရားတည်တည်မြဲတမ်းတို့ပွားနိုင်ကြပါစေ။ကောင်းချမ်းသာတဲ့